ပရိသတ်များအားလုံးပဲမင်္ဂလာပါ Dash Banner မှပြန်လည်ကြိုဆိုလိုက်ရပါတယ် Hashtag အသုံးပြုရနေလည်းများတင့်ရဲ့ YouTube Channel မြန်မြန်အောင်မြင်ဖို့အတွက်လက်တလော YouTube မှာအသုံးပြုနိုင်တဲ့အကောင်းဆုံး Hashtag တွေကပြောင်းလဲလို့လာခဲ့ပါပြီဒီနေ့ဗီဒီယိုမှာတော့အကောင်းဆုံး Hashtag မဟာဗျူဟာအသစ်၄ချက်ကိုမျှဝေပေးသားမှာဖြစ်ပါတယ်ဒါမဲ့အရေးကြီးဆုံးကတော့တင့်အနေနဲ့ Hashtag ကိုမှောင်ရင်အသုံးပြုမိဖို့လိုအပ်ပါတယ်ကျွန်တော် Hashtag ကိုမှောင်ရင်အသုံးပြုနေကြတဲ့အကောင့်တွေအများကြီးကိုတွေ့ဘူးပါတယ်ဒါကတကယ်ကိုအကြီးအဆိုးစေပါတယ်အားကြောင့်ကျွန်တော်အနေနဲ့အကောင်းဆုံး hashtag မဟာဗျူဟာအသစ်တွေကိုပြပြပေးသွားမှာဖြစ်ပါတယ်။ကျွန်တော်မျှဝေပေးခဲ့တဲ့နောက်ဆုံးမဟာဗျူဟာကတော့အရန်အရေးကြီးပါတယ်။ Sifted Lulu ဆိုတဲ့ Brio Pandi သူဟာဒီနီလန်ကိုအသုံးပြုတဲ့အတွက်ရက်30အတွင်းမှာပဲ follower တသန်းနီးပါးရရှိခဲ့ပါတယ်။ Gokis Chronicle ဆိုတဲ့ Brio Pandi သူကလည်းအလားတူနီလန်ကိုလိုက်လုခဲ့တဲ့အတွက် subscriber 5000နီးပါးရရှိခဲ့ပါတယ်။တဲ့အနေနဲ့လည်းဒီလို Brio ရလတ်မျိုးကိုရရှိချင်တဲ့ဆိုရင်တော့#တွေမဟာဗျူဟာကြက်ကြနဲ့လေးချက်ကိုအကောင့်ထဲပို့ဖို့လိုအပ်ပါတယ်။ကျွန်တော်ပထမဆုံးပြောပြချင်တဲ့#မဟာဗျူဟာနံပါတ်၁ကတော့တင့်အနေနဲ့#ကိုတူတူလေးနဲ့ထိရောက်တဲ့အထူးပြု#တွေအသုံးပြုဖို့လိုအပ်တဲ့အချက်ပဲဖြစ်ပါတယ်။ထိရောက်တဲ့#အတွက်တင့်အနေနဲ့အကောင်းဆုံးတွေကိုတွေ့ရှိနိုင်ဖို့ရှာဖွေရမှာဖြစ်ပါတယ်။ဘာလို့လဲဆိုတော့တင်ဟာအကောင်းဆုံးတစ်ခုကိုအသုံးပြုမှာတည်ကြရတဲ့အတွက်ဖြစ်ပါတယ်။တင်ဖန်တီးတဲ့ content အတွက်ပရိသတ်အများကြီးရှိပါတယ်။ဒါပေမဲ့တင့်အနေနဲ့မှန်ကန်တဲ့#ကိုတော့သုံးရမှာဖြစ်ပါတယ်။မှန်ကန်တဲ့ #ကိုအသုံးမပြုဘူးဆိုရင်တော့ YouTube ကတင့်ရဲ့ content အတွက်ပရိသတ်ရှာပေးတဲ့နေရာမှာအခက်အခဲဖြစ်စေတဲ့အတွက်ပရိသတ်ယုံနေနိုင်ပါတယ်။တင့်နေတဲ့ subscriber အများကြီးမရှိဘူးဆိုရင် history အများကြီးမရှိဘူးဆိုရင်ဒါမှမဟုတ် YouTube ရဲ့အလုပ်လုပ်ပုံကိုမသိဘူးဆိုရင် YouTube ကတင့်ကိုတင့်ရဲ့ content တွေကိုအများပြားရောက်ရှိနိုင်ဖို့ကြိုးစားတင်ကြောင်းအချက်ပြစေခြင်းပါလိမ့်မယ်။ဒီလိုအချက်ပြတဲ့နေရာမှာတော့ #တွေ၊ခေါင်းစဉ်တွေ၊ description တွေ၊ text တွေအပြင်ဗီဒီယိုထဲမှာတင်ပြောတဲ့စကားလုံးတွေနဲ့ဗီဒီယိုမှာဖော်ပြရတဲ့စာသားတွေကထိရောက်မှုရှိစေပါတယ်။အဲဒါကြောင့်တင့်အနေနဲ့ဗီဒီယိုဘလောက်များများ channel ဘလောက်များများအသုံးပြုထားတဲ့ #တွေကိုရှာဖွေရမှာဖြစ်ပါတယ်။ဒီလိုရှာဖွေတဲ့ကာ #ကဘယ် #ထက်ပိုပြီးတော့မှလူသိများသလဲဆိုတာကိုသုံးသပ်ကြည့်ရမှာဖြစ်ပါတယ်။တင်တို့ကိုအကောင့်ထဲပေါ်စေခြင်းနဲ့ #မဟာဗျူဟာနံပါတ်1အချက်ကတော့တခါတရံ#လုံးဝအသုံးမပြုခြင်းပဲဖြစ်ပါတယ်။အခုဆိုရင်တင်လိုက်လုံနိုင်မဲ့#မဟာဗျူဟာနှစ်ခုကိုသိရှိသွားပြီဖြစ်ပြီးတော့နောက်ဆုံးမဟာဗျူဟာကအရင်အရေးကြီးတယ်ဆိုတာကိုထပ်မံအကြံပြုပါရစေ။မဟာဗျူဟာနံပါတ်1အချက်ကိုရှင်းပြရမယ်ဆိုရင်တော့တခါတလေ#လုံးဝအသုံးမပြုစေချင်တာကတော့ဗီဒီယိုဖန်တီးသူအများပြားက#ပေါ်အရင်မိကိုလွန်းနေတဲ့အတွက်ဖြစ်ပြီး#ကိုမိကိုနေမဲ့အစားခုခုကိုပြန်လဲသုံးသပ်စေချင်တာကတော့#ဆိုတာတင့်ရဲ့ connect ကိုတခုခုဖြစ်မလာစေတဲ့အပြင်မဖြစ်စည်းနိုင်ဘူးဆိုတဲ့အကြောင်းအရာကိုပဲဖြစ်ပါတယ်။ကျွန်တော်က#ကိုအရင်မပါဘူးဆိုပြီးပြောချင်တာမဟုတ်ပါဘူး။ဒါပေမဲ့တခါတလေတင်ကိုတင်သက်သေပြနိုင်မှုအတွက် #ကိုမသုံးစေချင်ပါဘူး။စကားမဆက်တဲ့အနေနဲ့သင်ရဲ့ #ကို description ကိုမထည့်သင့်ပဲသင်ရဲ့ခေါင်းစဉ်အနောက်မှာသာထည့်သင့်ပါတယ်။ဒီလိုအမားမျိုးကိုတော့မမားစေချင်ပါဘူး။ Channel အသေးလေးတွေအများစုကသူတို့ရဲ့ခေါင်းစဉ်မှာစကားလုံးတွေနဲ့ဖော်ပြတာထက် #တွေအများကြီးထည့်ကြပါတယ်။သင်နေတဲ့ #တွေအသုံးပြုတာထက်သင်ရဲ့ခေါင်းစဉ်မှာစကားလုံးတွေအများကြီးထည့်သင့်ဖော်ပြသင့်ပါတယ်။ဥပမာအနေနဲ့သင်ရဲ့ခေါင်းစဉ်ကအရန်တိုးနေရဆိုရင် #ကိုတူတူလေးတွေမသုံးပါနဲ့။ဘာလို့လဲဆိုတော့တင့်ရဲ့ #ကတင့်ရဲ့ခေါင်းစဉ်ထဲရှင်နေမယ်ဆိုရင်ကြီးစုသူတွေဆေးရှုပ်ထွေသွားစေနိုင်လို့ပါ။ဘာလို့လဲဆိုတော့တင့်ရဲ့ content တွေကိုအမှန်တကယ်ဘယ်သူတွေစီကိုရောက်ရှိနိုင်အောင်လုပ်ရမလဲဆိုတာကိုတင်မသိနိုင်တော့လို့ပါ။ဆက်လက်ပြီးတော့ကျွန်တော်ကြန့်ရှိနေသေးတဲ့ #မဟာဗျူဟာနှစ်ခုကိုဆက်လက်ပြောပြပေးသွားမှာဖြစ်ပါတယ်။အဲဒီနည်းလမ်းနှစ်ခုဟာတင့်ရဲ့ channel အောင်မြင်လာဖို့ view တွေပိုရလာဖို့ subscriber တွေပိုတိုးလာစေဖို့ပုံမလွယ်ကူစေမှာဖြစ်ပါတယ်။ကျွန်တော်အနေနဲ့ဒီနည်းလမ်းတွေကိုအလေးထားစေချင်ပါတယ်။ကျွန်တော် YouTube မှာ subscriber တွေအများကြီးရတဲ့ချိန်တုန်းက YouTube ကိုပုံပုံတိုးတက်လာဖို့အတွက်တော်တော်လေးခက်ခဲခဲ့ပါတယ်။ကျွန်တော် content တွေကိုတိဖျက်ပေးဖို့ editor ကိုပတ်သက်အများကြီးပေးခဲ့ရတယ်။ဒါကြတလေသူကအလုပ်ကိုကောင်းကောင်းလုပ်သေးတာမဟုတ်ဘူး။ကျွန်တော်တော်တော်များများကိုဖြတ်တန်းခဲ့ရပါတယ်။ကျွန်တော်ဒီအချိန်ထိရောက်လာဖို့အတွက်ငွေကြေးအများပြားအလဟတ်သက်ဆုံးရှုံးခဲ့ရပါတယ်။ခုတော့ကျွန်တော်ရဲ့ content တွေကကောင်းမွန်တယ်လို့ကျွန်တော် editor လည်းအဆင်ပြေသွားပြီ။ဒီလိုအချိန်ထိရောက်အောင်အများကြီးဖြတ်ကျော်လာရတဲ့အတွက်သင်တို့ကိုယ်တိုင်ကလည်းအားထုတ်ကြိုးစားစေချင်ပါတယ်။တဲ့အနေနဲ့ဗီဒီယိုအတူလေးတွေတင်ပြီး view တွေရမယ် subscriber တွေရနိုင်ပါတယ်။နောက်ပြီးတဲ့အနေနဲ့ content အရှိန်ကြီးတွေစမ်းသပ်ဖန်တီးနိုင်ပါတယ်။တဲ့အနေနဲ့အလွန်တိုတဲ့ခေါင်းစဉ်တွေကိုအသုံးပြုမယ်ဆိုရင် #မဟာဗျူဟာနံပါတ်3ကိုအသုံးပြုတင်ပါတယ်။မဟာဗျူဟာနံပါတ်3ကတော့ share အတူလေးတစ်လုံးလိုမျိုးစကလုံးတစ်လုံးသေးသော#ကိုအသုံးပြုတင်ပါတယ်။ကျွန်တော်အမေးခံရတဲ့မေးခွန်းတွေကတစ်ခုကတော့ဗီဒီယိုတစ်ပုဒ်စီတိုင်းကို share အတူလေးတစ်ခုကိုပဲအသုံးပြုတင်ပါလားဆိုတဲ့မေးခွန်းပဲဖြစ်ပါတယ်။ဒါမျိုးတော့တင်မလို့တင်ပါဘူး။ကျွန်တော်ပြပြမယ့် #မဟာဗျူဟာနံပါတ်4ကိုကျွန်တော်ရဲ့ဗီဒီယို80ရာခိုင်နှုန်းမှာအသုံးပြုပြီးကျန်20ရာခိုင်နှုန်းမှာတော့အချားမဟာဗျူဟာတွေကိုအသုံးပြုပါတယ်။ကျွန်တော်အချားမဟာဗျူဟာတွေကိုလည်းသုံးပါတယ်။ဘာလို့လဲဆိုတော့အရာတိုင်းဟာအမြဲတမ်းပြောင်းလဲနေလို့ပါ။
တင်တင်မဲ့ post ပေါ်မူတည်ပြီးပြောင်းလဲရှိပါတယ်။ဥပမာအနေနဲ့သင်ဟာ Minecraft အကြောင်းဒါမှမဟုတ် Roblox နဲ့ပတ်သက်ပြီးတော့မှဗကြီးတွေဒါမှမဟုတ် fashion အကြောင်းဒါမှမဟုတ် enchant မြေအကြောင်းစတဲ့ post တွေတင်မယ်။ဆိုင်တစ်ခုချင်းစီအတွက် hashtag အပြောင်းလဲတစ်ခုလောက်တာကအကောင်းဆုံးအလုပ်ဖြစ်မှာပါ။ကျွန်တော်ပြောချင်တာကသင်တို့အနေနဲ့ဒီနည်းစနစ်တွေကိုစမ်းသပ်ကြည့်ရမှာဖြစ်ပါတယ်။ကျွန်တော်ထပ်ပြောချင်တာကတော့သင်ရဲ့ခေါင်းစဉ်တွေကိုအကောင်းဆုံးဖြစ်အောင်ဖန်တီးဖို့လိုပါတယ်။ကျွန်တော်အလေးနဲ့အကြံပြုချင်တာကတော့သင်ရဲ့ခေါင်းစဉ်အစာပိုင်းတွေမှာဒါမှမဟုတ်ကောင်းစဉ်အလေပိုင်းမှာ hashtag တွေကိုမထည့်ပါနဲ့။ဒါဖြင့် emoji တွေကိုလည်းမထည့်ပါနဲ့။ကျွန်တော်ဒီလိုလုပ်နေတဲ့ video ဖန်တီးသူတွေအများကြီးကိုကြုံမှုပါတယ်။ဒါအသင့်အနေနဲ့ YouTube ပေါ်မှာပြည့်လို့တမျှအဆိုးပါဆုံးကိစ္စပဲဖြစ်ပါတယ်။ဘာလို့လဲဆိုတော့ဒါဟာ YouTube algorithm အတွက်သင်ရဲ့ content ကိုဖတ်ပြီးပရိသတ်တွေစီကိုအရောက်ဖို့တဲ့နေရာမှာခက်ခဲသွားပါလိမ့်မယ်။ hashtag ထည့်ဖို့အမှန်ကန်ဆုံးနည်းလမ်းကတော့ကောင်းစဉ်ရဲ့အနောက်ပိုင်းမှာဖြစ်ပါတယ်။သင်နေတဲ့ကောင်းစဉ်မှာပြည့်ပြည့်စုံစုံစကားလုံးတွေနဲ့ဖော်ပြထားမယ်ဆိုရင်နောက်တဲ့ hashtag တွေပိုပြီးထည့်စရာမလိုတော့ပါဘူး hashtag မဟာပြူအနံပါတ်၄ကတော့ share တိုလေးတွေနဲ့ထိရောက်မှုရှိတဲ့ hashtag တခုအသုံးပြုခြင်းပဲဖြစ်ပါတယ်ပရိသတ်တို့ရဲ့ team user chat တွေကိုလည်း comment မှာမန်သွားပေးခဲ့နိုင်ပြီး channel လေးကိုလည်း like and subscribe လေးပြုလုပ်ပေးခဲ့ကြပါဦးဗျပုံမကောင်းမွန်တဲ့အကြောင်းအရာတွေကိုကျွန်တော်ပြန်လာခဲ့ပါဦးမယ်အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်